မင်္ဂလာပါရှင်ဒီနေ့ကျမတို့ဆွေးနွေးမှုမှာကြိုးဆိုပါရရှင် ဟုတ်ကဲ့မင်္ဂလာပါ ဒီနေ့ကျမတို့တော်တော်လေးစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတစ်ခုကိုနန်းလေ့လာကြမှာပါအဲ့ဒါကတော့အတွေးခေါ်ကိုဘောင်းအစ်စ်ကနေပြန်ကြည့်တာပေါ့လေ ဟုတ်ပါတယ် ကို့မှာရှိပြီးသားအရာတွေနဲ့ကိုယ်စိတ်ကူးတဲ့ကဘွားကိုဘယ်လိုဖန်တီးမလဲဆိုတာမျိုးပေါ့ ဒီအကြောင်းအရာတွေကတော့ဒေါက်တာဝင်းဒါရဲ့ဟောပြောပို့ချချက်တွေကိုစုစည်းထားတဲ့ Happiness is the way ဆိုတဲ့မှတ်တမ်းတွေကလာတာပါရှင် ဟုတ်ကဲ့ဒီအချက်ကတကယ်ကိုအဓိကကြပါတယ်ဗျာပျော်ရွှင်မှုဆိုတာလေတနေ့နဲ့တစ်ချိန်ချင်းမှရောက်သွားရမယ့်ပန်းတန်တစ်ခုမဟုတ်ဘူး ဟုတ်ကဲ့ အခုဒီခဏလေးမှာကို့ဘဝခရီးကိုဘယ်လိုရှောက်လန်းနေသလဲဆိုတဲ့နီလန်းတစ်ခုဖြစ်တယ်ဆိုတာပါပဲ အော်နီလန်တစ်ခုပေါ့နော် ဟုတ်ပါတယ်ဒါဟာကိုယ့်ရဲ့အတွေးစိတ်ကပါကိုယ့်ရဲ့အတွေးခေါ်တယ် ဟင်းသဘောထားတယ် ဟုတ်တယ်တဘောထားဒီမျောလင်းချက်တွေကနေအခြေခံပြီးဖြစ်ပေါ်လာတာပါ အဲ့ဟာစိတ်ဝင်စားဖို့ကောင်းတဲ့ရှုထောင့်တစ်ခုပဲအစပိုင်းမှာနားလည်လွယ်အောင်လေဒေါက်တာဒိုင်ယာရဲ့နာမည်ကြီးဥပမာလေးတစ်ခုနဲ့စလိုက်အောင်လား ကောက်ပါတယ်ဗျာ လိမ်မိုတီတန်းလုံးကိုညှစ်လိုက်ရင်ပါထွက်လာမလဲဆိုတာလေ လိမ်မိုးရပဲထွားမှာပေါ့ ဟုတ်တယ်မလားဘာလို့လဲဆိုတော့အထဲမှာအဲ့ဒါပဲရှိလို့ မှန်ပါတယ် ဆိုတော့ဒီတဘောတရားကကျမတို့ရဲ့ခံစားချက်တွေတုံ့ပြန်မှုတွေနဲ့ဘယ်လိုဆက်ဆက်နေမလဲ အဲ့ဒါရန်တိုက်ရိုက်ဆက်ဆက်နေတာ ဒီနေ့ကျမတို့ရဲ့ရည်ရွယ်ချက်ကတော့ဒီလိုအတွေးခေါ်တွေထဲကနေကိုယ့်ဘဝအတွက်တာဝန်ယူမှုရှိဖို့ ဟုတ်ကဲ့ ပြီးတော့အမြင်ပြောင်းလဲဖို့လက်တွေ့ကျတဲ့ထိုထွင်းအမြင်တွေကိုထုံနှုတ်ဖို့ပါပဲ ကောက်ပါပြီဗျာ ကဲပထမဆုံးဆွေးနွေးခြင်းနဲ့အဓိကအယူဆကတော့တာဝန်ယူမှု responsibility ပေါ့နော် ဟုတ်ကဲ့ ဒေါက်တာတိုက်ယာကထောင်စကလုံးလှလှလေးနဲ့ပြောထားတယ်စွဲရည်ဖြစ်တုံ့ပြန်ခြင်းနဲ့ responding with ability ပေါ့ စွမ်းရည်နဲ့တုံ့ပြန်တာ ဟုတ်ပေါ်မှာဖြစ်ပြလာထမြအရာအလုံးအတွက်ကိုယ်တိုင်တာဝန်ယူဖို့ပေါ့ဒါကဘလို့အဓိပ္ပာယ်တက်ရောက်နိုင်မလဲရှင် ဒါကတော်တော်အစွမ်းထက်တဲ့အတွေးခေါ်ရဆိုလိုတာကလေကိုယ့်တဆုံတရကဖိအားပေးတဲ့အခါ ဟုတ်ကဲ့ ဒါမှမဟုတ်လောကရန်ကညစ်လိုက်တဲ့အခါလင်မော်တီးလို့ပေါ့ကိုယ့်အတွင်းစိတ်ထဲမှာဘာရှိလဲဆိုတာကပဲအပြင်ကိုထွက်လာမှာ အော်ဟုတ် ဒေါသတွေမုန်တီးမှုတွေစိတ်ဖိစီးမှုတွေထွက်လာရင်အဲ့ဒါတွေကအပြင်ကအခြေအနေတွေကြောင်းဆိုတာထက်လေကိုယ့်အတွင်းမှာရှိနေပြီးသားအရာတွေမို့လို့ပါ အဲ့ဒါစိတ်ဝင်စားဖို့ကောင်းတယ်နော် တကယ်တော့အပြင်လောကအဖြစ်ပြက်တွေလူတွေကကျွန်တော်တို့ကိုတိုက်ရိုက်ခန်းစားချက်တွေဖြစ်ပေါ်စေတာမဟုတ်ပါဘူး ဟုတ်လား အဲ့ဒီအဖြစ်ပြက်တွေကိုကျွန်တော်တို့ရဲ့အမြင်ဆိုတာကသာခန်းစားချက်တွေကိုဖြစ်ပေါ်စေတာပါ ဒါဆိုရင်အပြင်ကအဖြစ်ကကိုပြောင်းလဲလို့မရရင်တော့ကိုယ့်ရဲ့တုံ့ပြန်မှုကိုတော့ရွေးချယ်နိုင်သေးတယ်ဆိုတဲ့သဘောလား အတိအကျပါပဲ ဥပမာ ဥပမာကားလမ်းပိတ်တာမျိုးပေါ့နော် ဟုတ်ပါကာလံပိတ်ကခါစိတ်တိုးဒေါသထွက်ပြီးဟုန်တီဆဲဆိုနေမလားဒါကအဖြစ်တင်ခြင်းပဲရုပ်သွားပြီ ဟုတ် ဒါမှမဟုတ်အဲ့ဒီအချိန်ကိုကိုယ့်အတွက်အကျိုးရှိအောင်စိတ်ငြိမ်းချအောင်ဘလို့အတုံးချမလဲလို့စဉ်းစားမလားဒါကတာဝန်ယူမှုနဲ့တုံ့ပြန်ခြင်းပေါ့ ဘာလို့ရမလဲ စာအုပ်နားထောင်မလားအတွေးတစ်ခုခုကိုအေးဆေးစဉ်းစားမလားဒါမှမဟုတ်ဘာမှမလုပ်ပဲငြိမ်ငြိမ်လေးပဲနေမလားရွေးချယ်မှုကကိုယ့်လက်ထဲမှာအမြဲရှိရဗျ အဲ့လိုဒါဝင်ယူနိုင်စွမ်းရှိသူကိုဒေါက်တာဒိုင်ယာကဘလို့ခေါ်လဲ အဲ့ဒါကိုဒေါက်တာတာယာကအကန့်အသတ်မရှိတဲ့လူသား non limit person လို့ခေါ်တယ် no limit person ဟုတ်တယ်အခြေအနေလေးကိုအပြစ်တင်တတ်သူကိုတော့ကိုရှုံးလိမ့်စီသူ self defeating person လို့ခေါ်ပါတယ်ဗျာဟုတ်တယ်နော်သူကချင်းတွေကိုလက်တွေ့တလက်ခံပြီးအကောင်းဆုံးတုံ့ပြန်ဖို့စ조사တယ်ဆိုတဲ့သဘောပေါ့ ဟုတ်ပါတယ်အဲ့ဒါပါပဲ ဒါနဲ့ဆက်ပြီးဒေါက်တာဒါယာပြောတဲ့နောက်တစ်ချက်ရှိသေးတယ်ကျမတို့ကိုလူတွေကဘလူးဆက်ဆံနေဆိုတာကိုလေကျမတို့ကိုယ်တိုင်ကတင်ပေးနေတာတဲ့အဲ့ဒါကဘလို့ဖြစ်နိုင်မလဲရှင် ဒါကကိုတန်ဖို့ကိုယ်တိုင်ဘလောက်နားလည်ထားတယ်လဲဆိုတာနဲ့ဆိုင်ပါတယ်ဗျာ အော် ကိုလေးစားမှုအပြည့်ရှိရင်ကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာနယ်နိမိတ်တွေကိုရှင်းရှင်းလင်းလင်းသတ်မှတ်ထားရင်လေတခြားသူတွေကိုကိုမလဲမစားဆက်ဆံဖို့ခွင့်ပြုမှာမဟုတ်တော့ ဟုတ်ကဲ့ တကားတလေမှာကျွန်တော်တို့ကလက်တွေ့ရှိတရားကိုလက်မခံချင်ဘူးကိုဖြစ်ချင်တာကိုပဲတောင်းတနေတတ်ကြတယ် ဒါရရဲ့အယက်သမားခင်ပွန်းနေဇလန်ကိုကြည့်လေဇနီးတွေကခင်ပွန်းရဲ့အယက်မူးနေရဲ့အပြုအမူတွေကိုမကြိုက်ဘူး ဟုတ် ဒါပေမဲ့လက်တွေ့မှာအယက်သမားကအယက်သမားလိုပဲပြုမှုမှာပဲလေ မှန်တာပေါ့ အဲ့ဒီလက်တွေ့ရှိရာကိုလက်ခံပြီးကိုဘလို့တုံ့ပြန်မလဲဆိုတာကိုပြောင်းလဲဖို့လိုအပ်တာပါသူ့ကိုပြောင်းလဲပေးဖို့မျှော်လင့်နေတာထက်ကိုယ့်ရဲ့တုံ့ပြန်ပုံကိုယ့်ရဲ့အတွင်းစိတ်ငြိမ်းချမ်းမှုကိုထိမ့်သိမ်းဖို့ကပိုရင်းကြီးတယ်ဆိုတာကိုထောက်ပြရတာပါပဲ ကိုယ့်ရဲ့တုံ့ပြန်ပုံကိုပြောင်းဖို့ပေါ့ဒါကကိုယ့်ရဲ့အတွေးခေါ်နဲ့တုံ့ပြန်မှုတွေကိုထိန်းချုပ်နိုင်စွမ်းရှိတယ်ဆိုတဲ့အချက်ကနေဖြော်လင့်ချက် expectations တွေစီကိုဥတီတွားစေတယ်နော် ဟုတ်ပါတယ် ကျမတို့မျှော်လင့်ထားတဲ့အရာတွေကတကယ်ဖြစ်လာတတ်တယ်ဆိုတာမျိုးရော
ဒေါက်တာဒိုင်ယာကပြောထားသေးလားရှင်ရှိတာပေါ့ဗျာကျွန်တော်ရဲ့စိတ်ကခန္ဓာကိုယ်ပေါ်မှာများကြီးဩဇာလွှမ်းမိုးမှုရှိတယ်ဟုတ်ကဲ့ဥပမာညနေမှာအိပ်ပြီးမနေ့ဖြန်တော့ကလူကိုမွေးဖျားကြနေတော့မှပဲလို့ပြင်းပြင်းထန်ထန်မျောလင့်ထားကြည့်မနေ့ကျရင်တကယ်ပဲအဲ့ဒီလိုခံစားရဖို့အလားအယမ်းများတော့နေအော်ဟုတ်လားအရေးပြတ်တာရဲ့ရုပ်ပိုင်းဆိုင်ရာအကျိုးတရားမှုထဲကိုကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာမျှော်လင့်ချက်ကပိုပြီးအားကောင်းသွားတာမျိုးဖြစ်တတ်တယ်အလားတူပဲဖျားနာမှုနဲ့ပတ်သက်ပြီးကိုကြိုတင် program ချထားသလိုတွေးနေရင်ဒီရာသီတော့တုတ်ကွင်းပြရမယ်ထင်တယ်လာမယ့်ပတ်တော့တေးကြတယ်ဆိုတာမျိုးပေါ့ဟုတ်အဲ့လိုတွေးနေရင်တကယ်ပဲဖျားနာဖို့လမ်းဖွင့်ပေးလိုက်တယ်လို့ဖြစ်သွားနိုင်တယ်ဗျာဒါဆိုရင်စိတ်ရစွမ်းနာကတော်တော်အရေးပါတာပဲနော်တာယာရဲ့မိတ်ဆွေကောင်းကင်ခုံချသမား Skydiver ဇလန်လေးကလည်းဒီအချက်ကိုထောက်ပြနေသလိုပဲဟုတ်ပါတယ်သူအိမ်မိနေပြီးမဲ့ပထမဆုံးခုံချရမယ့်အခြေအနေမှာအာယုံကခုံချဖို့အပေါ်မှာပဲရှိနေတော့အိမ်မိတာကိုမေ့ပါရောခုံချပြီးချိန်မှာတကယ်ပဲပျောက်သွားတယ်ဆိုတာမျိုးဟုတ်ပါတယ်အဲ့ဒီဇလန်ကအာယုံစူးစိုက်မှုရဲ့စွမ်းအားကိုပြတာပဲဒါကနောက်ထပ်အရေးကြီးတဲ့အချက်တစ်ခုကိုပိုပြီးခိုင်မာစေတယ်ဗျအဲ့ဒါကတင်ဟာတင့်ခန္ဓာကိုယ်မဟုတ်ဘူးတင့်ရုပ်တွင်မဟုတ်ဘူးဆိုတာပဲကျမတို့ကခန္ဓာကိုယ်မဟုတ်ဘူးဟုတ်တယ်ကျွန်တော်တို့ဟာဒီရုပ်ခန္ဓာကိုခဏငါသုံးနေတဲ့စိတ်ဝိညာဉ်ဖြစ်တယ်ခန္ဓာကိုယ်ကအချိန်နဲ့မျှပြောင်းလဲနေပေမဲ့ကိုယ့်ရဲ့အတွင်းစိတ်ကိုယ့်ရဲ့အနှစ်သာရကမပြောင်းလဲပါဘူးဟုတ်ကဲ့ဒါရကသူအသက်ကြီးလာပေမဲ့စိတ်ထဲမှာခလေးလေးလိုခံစားရတော့ပဲလို့ပြောခဲ့ဘူးတယ်လေမေကသူ့ကိုအဘိုးမြေအတွက်ခလေးတွန်းလဲယူလာတာနာလို့မြင်တော့သူအော်တော့တယ်ဟုတ်လားဘာလို့လဲဆိုတော့သူကသူ့ကိုယ်သူအတွင်းစိတ်မှာအသက်ကြီးတယ်လို့မခံစားရလို့လေဒါကမိမိတန်ဖိုးထားမှုဟာအတွင်းစိတ်ကလာတာဖြစ်ပြီးအပြင်ပန်းအောင်မြင်မှုရုပ်ရည်နဲ့တိုက်ရိုက်မသက်ဆိုင်ဘူးဆိုတာကိုပြတာပါပဲဒါကကိုယ်တန်ဖိုးကိုကိုယ်လုပ်တဲ့အလုပ်ကိုအောင်မြင်မှုတွေနဲ့ခွဲခြားထားဖို့လိုတယ်ဆိုတဲ့အချက်နဲ့လည်းဆက်ဆက်နေမလားရှင့်ဒေါက်တာဒိုင်ယာက human beings not human doings ဆိုပြီးပြောခဲ့ဘူးတယ်လေအတိအကျပဲဗျာကိုယ်တန်ဖိုးကိုအလုပ်အကိုင်းရာတူပိုင်ဆိုင်မှုတွေနဲ့တိုင်းတာနေရင်အဲ့ဒီຢာတွေပြောင်းလဲသွားတဲ့အခါကိုယ်တန်ဖိုးပါပျောက်ဆုံးသွားလို့ခံစားရနိုင်တယ်ဟုတ်တာပေါ့တကယ်တော့ကျွန်တော်တို့ရဲ့တန်ဖိုးကလှုပ်ဆောင်ချက်တွေပေါ်မှာမူတည်တာမဟုတ်ဘူးကျွန်တော်တို့ဖြစ်တည်မှု being ပေါ်မှာပဲမူတည်တာ being ပေါ့နော်ဟုတ်ပါတယ်ဒီအချက်ကိုနားလည်ရင်ယုံကြည်မှုဆိုတာခံစားချက်ကောင်းလာဖို့စောင့်နေရမှာမဟုတ်ပဲလှုပ်ဆောင်ခြင်းကနေတဖြည်းဖြည်းတည်ဆောက်ယူရမှာဖြစ်တယ်ဆိုတာပိုရှင်းထွက်ပါလိမ့်မယ်လုံရင်းနဲ့ယုံကြည်မှုတက်လာတာမျိုးကပေါ့ဗျခကြီးတွေဖြစ်ချင်တဲ့မျိုးသမီးကယုံကြည်မှုရှိမှကားမယ်ဆိုပြီးစောင့်နေရင်ဘယ်တော့မှကားဖြစ်မှာမဟုတ်ဘူးအရင်ဆုံးကားကြည့်လေ့ကျင့်ကြည့်ရင်ယုံကြည်မှုကတက်လာမှာပါဟုတ်ကဲ့ဒီချက်တွေအားလုံးကိုချိတ်ဆက်ကြည့်နေလေကျမတို့မှာကိုယ့်အသွေးနဲ့ခံစားချက်တွေကိုထိန်းချုပ်နိုင်တဲ့ဆွမ်းအားရှိနေတယ်ဆိုတဲ့သဘောပဲပေါ့နော်ဟုတ်တယ်ဗျာဒါကိုရိုးရှင်းတဲ့ကျူးကြောင်စင်ကြင်မှုနဲ့ကြည့်လို့ရတယ်ဘယ်လိုလဲရှင်အဓိကအချက်ကကျွန်တော်တို့ဟာကိုယ့်အသွေးတွေကိုရွေးချယ်နိုင်တယ်ထိန်းချုပ်နိုင်တယ်ဟုတ်ကဲ့ဒုတိယအချက်ကကျွန်တော်တို့ရဲ့ခံစားချက်တွေကအသွေးတွေနေလာတယ်အသွေးကနေခံစားချက်ဒါဆိုရင်ကောက်ချက်ကပါလေကျွန်တော်တို့ဟာကိုယ့်ခံစားချက်တွေကိုထိန်းချုပ်နိုင်တယ်ဆိုတာပဲဟုတ်ဒါကြောင့်အပစ်ချီတို့လိုခံစားတာစိုးရင်ပူပန်တာလိုမျိုးအစိုးမင်းစိတ်ခံစားမှုတွေဟာအပြင်ကအခြေအနေတွေကြောင့်ဖြစ်ရတာထက်ကိုယ့်ရဲ့အတွေးပုံစံတွေပေါ့အခြေခံပြီးလှုပ်လိုက်တဲ့အတွင်းဆက်ရွေးချယ်မှုတွေဖြစ်ပါတယ်ဗျအတွေးကရွေးချယ်မှုပေါ့ဟုတ်တယ်ဒီအတွေးတွေကိုပြောင်းလဲနိုင်ခံစားချက်တွေကိုလည်းပြောင်းလဲနိုင်ပါတယ်ဒါတကယ့်ကိုအစွမ်းထက်တဲ့အမြင်ပဲနော်ဒါဆိုရင်အောင်မြင်မှုဆိုတဲ့စကားလုံးကိုလူတွေရေဖြူတတ်မှတ်ပုံနဲ့ဒေါက်တာဒိုင်ယာတတ်မှတ်ပုံဘယ်လိုကွာခြားသွားမလဲရှင်လူများစုကတော့အောင်မြင်မှုဆိုတာပြင်ပကအရာတွေစူးစောင်းတာပေါ့ဗျာယာဒူတို့ဂုံပကာသနာတွေရတာကိုမြင်ကြတယ်ဟုတ်ကဲ့ဒေါက်တာဒိုင်ယာကတော့အောင်မြင်မှုဆိုတာအဲ့ဒီလိုပြင်ပအရာတွေမဟုတ်ဘူးအတွင်းစိတ်ရဲ့ငြိမ်းချမ်းမှုကိုယ်ရည်ရချက်နဲ့ကိုက်ညီစွာနေထိုင်နိုင်မှုဆိုတဲ့အတွင်းစိတ်အခြေအနေလို့တတ်မှတ်ပါတယ်အတွင်းစိတ်အခြေအနေဟုတ်တယ်ဒါကအတွင်းစိတ်လုံဆောမှု internal motivation နဲ့ပြင်ပလုံဆောမှု external motivation ရဲ့ကွာခြားချက်ကိုပြတာပါဘလို့ကွာလဲရှင်ပြင်ပလုံဆောခံရသူတွေကသူတို့ရဲ့ပျော်ရွှင်မှုစိတ်ခံစားချက်တွေကိုအပြင်ကຢာတွေလူတွေအဖြစ်အပျက်တွေပိတ်ဆံအဲ့ဒါတွေပေါ်မှာမိခေါ်ထားတယ်ဟုတ်ကဲ့အတွင်းစိတ်လုံဆောခံရသူတွေကတော့ကိုယ်ပိုင်အတွင်းစိတ်အချက်ပြမှုများ inner signals ကိုနားထောင်ပြီးကိုယ်လန်းကိုကိုလျှောက်ကြတယ်ဗျအဲ့ဒီအတွင်းစိတ်အချက်ပြမှုတွေကိုနားထောင်ခြင်းကဂုဏ်သတင်း reputation နဲ့စာရိတ္တ character ကွာခြားချက်နဲ့ဘယ်လိုဆက်ဆက်နေမလဲအရင်ဆက်ဆက်နေပါပေါ့ဗျာဂုဏ်သတင်းဆိုတာတခြားသူတွေကိုယ့်ဘောဘယ်လိုထင်မြင်ယူဆတယ်လဲဆိုတာပဲဟုတ်ဒါက
ကိုထိန်ချုပ်မှုအောင်မှာလုံးဝမရှိဘူးလေလူတယောက်ချင်းစီရဲ့အမြင်ပေါ်မူတည်ပြီးပြောင်းလဲနေနိုင်တယ် မှန်တာပေါ့ စာရိတ္တကတော့ကိုယ့်ရဲ့အတွင်းစိတ်အရေးအတွေးကိုကျင့်တရားကိုယ်တိုင်ထိန်ချုပ်နိုင်တဲ့တိဆောက်နိုင်တဲ့အရာပါ ကိုယ်တိုင်တိဆောက်နိုင်တာ ဟုတ်တယ်ဒါကြောင့် Terrico Whitaker ပြောလို့ငါပေါ်မင်းဘလို့ထင်လဲဆိုတာငါကိစ္စမဟုတ်ဘူးဆိုရယ်စိတ်ထားမျိုးမွေးမြူဖို့လိုတယ်ဗျာ ဟုတ်ကဲ့ ကိုယ့်ရဲ့စာရိတ္တကိုတိဆောက်ဖို့အာယုံစိုက်ခြင်းကသာရေရှည်မှာတကယ်စိတ်ကျေနပ်မှုနဲ့အောင်မြင်မှုပိုပေးနိုင်မှာပါ ကိုယ်အတွင်းစိတ်ကိုအာယုံစိုက်ခြင်းပါလေရှုံးနိုင်မှုတွေဆွန့်ရှုံးမှုတွေကိုရောဘလို့ရှုမြင်တဲ့တယ်လဲရှင် ဒေါက်တာဒိုင်ယာကရှုံးနိုင်မှုတွေဆုံးရှုံးမှုတွေထဲမှာတော့ဖုံးကွယ်နေတဲ့သင်ခန်းစာတွေအခွင့်အလမ်းတွေရှိနေတတ်တယ်လို့မြင်ပါတယ်ဗျာ အော် အရက်ဖြတ်ပြီးတဲ့သူတွေဆိုရင်လေသူတို့ရဲ့ရက်တမဘွားအတိတ်ကိုပြင်ပြီးဂုဏ်ယူတတ်ကြတယ်တဲ့ ဟုတ်လားဘာလို့လဲ ဘာလို့လဲဆိုတော့အဲ့ဒီအမောင်မိုက်ဆုံးအချင်းဒီကသူတို့ကိုပိုတန်မာပိုစာနာတတ်တဲ့လိတယောက်ဖြစ်လာအောင်ပုံသွင်းပေးလိုက်လို့ပါ တင်ခါစားယူစရာပေါ့ ဟုတ်တယ်ပါဒါကြောင့်ပြဿနာတွေကိုရှောင်းဖယ်တာတဲ့ရင်းဆိုင်ဖြည့်ရှင်းခြင်းအဲ့ဒီတဲကတင်ငန်းစာယူခြင်းကပိုကြီးကြည့်တယ်ဗျာ ဟုတ်ကဲ့ ဆက်ဆံရေးတွေမှာလည်းကိုမလုံးနိုင်တာကိုလက်မခံနိုင်တာကိုရိုးရိုးသားသားညင်းဆိုခြင်းစင်ရင်တို့လုံနိုင်မှုကကိုတန်ဖို့တဲ့ကိုအတွင်းစိတ်ငြိမ်းချမ်းမှုကိုကာကွယ်ဖို့အရေးကြီးတယ်လို့ရေရှည်ဆက်ဆံရေးတွေလည်းပိုကြမှာစေပါတယ် ဟုတ်ကဲ့ဒါတွေအားလုံးရဲ့အခြေခံအုံမြစ်ကမိမိကိုယ်ကိုချစ်မြတ်နိုးခြင်းဖြစ်မယ်ထင်တယ်နော် မှန်ပါပဲဗျကိုတန်ဖို့မထားပဲမချစ်ပဲနဲ့တခြားသူတွေကိုအစစ်အမှန်မချစ်နိုင်တယ်လို့ကိုဘွားမှာတကယ်ပျော်ရွှင်မှုကိုလည်းရှာတွေ့ဖို့ခက်ခဲပါလိမ့်မယ် ဟုတ် ဒီကနေ့စင့်ပွားပြီးချစ်ချင်းမေတ္တာဖြင့်ကိုယ့်ရဲ့ချစ်ဆက်ခြင်း networking with love ဆိုတဲ့သဘောတရားကိုကြီးနိုင်တယ်ဗျာ networking with love ဘလို့မျိုးနေလဲ ဒါကကိုယ့်အကျိုးအတွက်လူတွေစီကအာနာတော်စာအကူအညီတွေစုဆောင်းတာထက်လေကိုယ်မှာရှိတဲ့စွမ်းအားအသိပညာမေတ္တာတွေကိုစေရနာနဲ့မျှဝေခြင်းပါပဲ အော်မြောက်ဝေတာပေါ့ ဟုတ်တယ်ဒေါက်တာဒီယာကသူ့ရဲ့အတန်သွင်းခွေတွေကိုအဖွဲ့အစည်းတွေမှာလွတ်လပ်စွာပြန်လည်အသုံးပြုခွင့်ပေးခဲ့တယ်ဒီလိုပေးကမ်းခြင်းကနေသူ့အတွက်အခွင့်အလမ်းကောင်းတွေဥပမာသူ့စာအုပ်တွေပိုရောင်းရတာမျိုးပေါ့အလိုလိုပြန်ရောက်လာတယ်ဆိုတာကိုသူတွေ့ရှိခဲ့တယ်ဗျာ ပေးတာကရတာကိုဖြစ်စေတာပေါ့ ဟုတ်ပါတယ်ပေးကမ်းခြင်းကလက်ခံရရှိခြင်းကိုဖြစ်ပေါ်စေတယ်ဆိုတော့ဝီရိုဒီလေးပေါ့ဗျာ ဒါကစိတ်ဝင်စားစရာဝီရော်ဒီပဲအခုဖြစ်နိုင်ခြေတွေကိုလက်ခံကြိုးဆိုတတ်တဲ့စိတ်ထားအကျုံဆက်ပြောရအောင်လားရှင်ဒေါက်တာဒိုင်ယာကလူတွေကိုရေးစရာနဲ့နေစရာဆိုပြီးခွေခြားပြထားတယ်လေ ဟုတ်ကဲ့ အဲ့ဒါကိုမြန်မာလို့ဘယ်လိုပြောရင်ပိုရှင်းမလဲ ရေးစရာကိုဖြစ်နိုင်ခြေကိုလက်ခံသူဒါမှမဟုတ်ဟုတ်ကဲ့သမားလို့ပြောလို့ရမယ်ထင်တယ်ဗျာ ဟုတ်ကဲ့တမ သူတို့ကအတိအစမ်းတွေကိုစူးစမ်းခြင်းနဲ့စ조사ကြည့်ခြင်းနဲ့အပြောင်းလဲကိုကြိုးစိုးတယ်နေစေရကတော့ညင်းပေသူဒါမှမဟုတ်မဟုတ်ဘူးသမားပေါ့ မဟုတ်ဘူးတမ သူတို့ကအပြောင်းလဲကိုကြောက်တယ်မတိတာကိုကြောက်တယ်စွန့်စားရမှာကိုစိုးရင်တယ်အရာရာကိုတန်တရားမျက်လုံးနဲ့ကြည့်တတ်တယ်ဗျာ သူတို့နှစ်ယောက်ရဲ့ကြွားချချက်ကိုပုံဖော်နိုင်မဲ့ဥပမာတစ်ခုလောက်ပြောပြပါအောင်ရှင် ကုံစုံဆိုင်ကအိတ်ထိုးသမားဥပမာကတော်တော်လေးထင်ရှားတယ်ဗျာ ဟုတ်ကဲ့ တယောက်ကအိတ်တလုံးကိုပဲဖြည်းဖြည်းချင်းစိတ်မပါလက်မပါနဲ့ထိုးနေတယ် one bag ကသူ့ပုံစံကအလုတ်ပြီးရင်ပြီးရောဆိုတဲ့သဘောပဲ ဟုတ် နောက်တစ်ယောက်ကတော့အိတ်နှလုံးကိုတစ်ပြိုင်နဲ့တီးမြန်မြန်ဆန်းဆန်းနဲ့စိတ်အားထက်တန်းစွာထိုးနေတယ် two bag က အော် two bagger သူကသူ့အလုတ်ကိုဂုဏ်ယူတယ်စိန်ခေါ်မှုတစ်ခုလိုသဘောထားပြီးအကောင်းဆုံးဖြစ်အောင်လုပ်တယ်ဒီနေရာကအလုတ်မျိုးစားတဲ့သူ့ရဲ့သဘောထားနဲ့အတွင်းစိတ်စေ့ဆော်မှုကွာခြားချက်ကအဓိကပဲဗျာ သဘောကွာပေါ့ ဟုတ်တယ်ရေးစရာဖြစ်တဲ့ two bagger ကသူ့ရဲ့လက်ရှိအခြေအနေမှာတောင်အကောင်းဆုံးဖြစ်အောင်ကြိုးစားတယ်နေစရာဖြစ်တဲ့ one bagger ကတော့အခြေအနေကိုအပြစ်တင်ပြီးစိတ်ပြက်နေနိုင်တယ်လေ ဒါဆိုနေစရာရဲ့အဓိကပြဿနာကမတိသေးတဲ့အရာကိုကြောက်ရွံ့ခြင်းပေါ့နော်အတိစမ်းတွေကိုလက်ခံဖို့ဝင်လေးတာ ဟုတ်ပါတယ်ဗျာစားတော့ဆိုင်သွားရင်လည်းစားနေကြဟင်းကိုပဲမှာတက်တယ် ဟုတ်ပါ စွန့်စားပြီးအတိမဆန်းရဘူးရေးစရာကတော့အိုးဒါမစားဘူးစမ်းကြည့်မယ်ဆိုတဲ့စိတ်ဓာတ်မျိုးရှိတယ်ဗျာ စူးစမ်းရှာဖွေသူတွေတီထွင်သူတွေအောင်မင်းနဲ့ဆုံးတီထွင်သူတွေအများစုကရဲစရာတွေပါသူတို့မလို့မိမာကိုမကြောက်ဖဲအတိတ်ကိုလက်ခံကြိုးဆိုတယ် ဟုတ်ကဲ့ နောက်တစ်ချက်ကအတွင်းစိတ်စိတ်ဆော်မှုရှိတဲ့ရဲစရာတွေဟာပြင်ပအတွင်းပြင်သူများမြင်ကိုတိတ်ကလေးမဆိုင်တတ်ဘူးဗျာ အော်ဟုတ်လား သူတို့ရဲ့အာယုံကအတွင်းမှာသူတို့လုံနေတဲ့အရာဒါမှမဟုတ်သူတို့ဖြစ်တည်မှုမှာပဲရှိနေလို့ပါ ဒီချက်ကကျမတို့အစားပိုင်းမှာပြောခဲ့တဲ့ပျော်ရွှင်မှုဆိုတာလိုက်ရှာမှာမဟုတ်ပဲကိုယ်တိုင်ကပျော်ရွှင်မှုထွလာတဲ့အခါ
အဲ့ဒါကကိုစီရောက်လာလိမ့်မယ်ဆိုတာနဲ့ဘလို့ဆက်ဆက်နေမလဲရှင် အရန်ဆက်နေပါတယ်ဗျကိုကပျော်ရွှင်မှုချစ်ချင်းမေတ္တာကြွယ်ဝမှုတွေကိုပြင်းပမှာလိုက်ရှာနေရင်အမြဲတမ်းလူအပ်နေတယ်လို့ခံစားရနိုင်တယ် ဟုတ်ကဲ့ ဒါပေမဲ့ကိုယ်တိုင်ကအတွင်းစိတ်မှာပျော်ရွှင်နေရင်မေတ္တာတရားနဲ့ပြီးဝနေရင်ကြွယ်ဝတယ်လို့ခံစားနေရင်အဲ့ဒီအရေးအတွေ့တွေနဲ့ကိုက်ညီတဲ့အခြေအနေတွေလူတွေကကိုဘဝအချက်ကိုအလိုလိုဆွဲဆောင်ခံရတယ်လို့ရောက်လာပါလိမ့်မယ် စွဲငင်မှုနေရာမှလို့မျိုးပေါ့ ဟုတ်ပါတယ်ဒါကဆွဲငင်မှုနေရာမှာ law of attraction ရဲ့အခြေခံသဘောတရားတစ်ခုလိုပါပဲ ယာယာရဲ့ပင်လယ်ကမ်းခြေရေအေးဥပမာကဒီချက်ကိုပိုနားလည်စေတယ်နော်ကလေးတွေကရေပလအေးအေး group မဆိုင်ပဲပျော်ပျော်ကြီးစဉ်းကူးကြတယ် မှန်ပါတယ် လူကြီးတွေကတော့အော်အေးလိုက်တာနေမကောင်းဖြစ်တော့မယ်ဆိုပြီးကြိုတင်စိုးရိမ်နေတတ်တယ် တကွာချမှုပဲဗျာကလေးတွေကလက်ရှိပစ္စုပန်မှာပျော်မွေ့နေတယ် ဟုတ် လူကြီးတွေကတော့အတိတ်အတွေ့အကြုံတွေအနာဂတ်စိုးရိမ်မှုတွေနဲ့လက်ရှိအခက်အတန်းကိုပျော်မွေ့ဖို့ခက်ခဲနေတတ်တယ် ဒါကြောင့်ဒီရကပျော်ရွှင်စရာကလေးဘဝအတွက်ဘယ်တော့မှတော့မကြဘူးလို့ပြောတာပါ အဲ့ဒါဘာကိုဆိုလိုတာလဲစီ ဆိုလိုတာကအတိတ်ကဖြစ်ပျက်ခဲ့တာတွေကိုပြောင်းလဲလို့မရပေမဲ့အဲ့ဒီအပေါ်မှာကိုတုံ့ပြန်ခဲ့ပုံခံစားခဲ့ပုံတွေကိုအခုချိန်မှာပြန်လဲတုံးတက်တီပြောင်းလဲလို့ရတယ်ဗျ ဟုတ်ကဲ့ အတိတ်ရဲ့သားကောင်အဖြစ်ဆက်နေမလားဒါမှမဟုတ်အတိတ်ကသင်ခန်းစာယူပြီးပိုကောင်းတဲ့ပစ္စုပန်ကိုဖန်တီးမလားဆိုတာကိုယ့်လက်ထဲမှာရှိပါတယ် ကောင်းလိုက်တာဒါဆိုရင်နောက်ဆုံးအပိုင်းအနေနဲ့ပေါ့နော်ဒီအတွေးခေါ်လေအားလုံးကိုပေါင်းစုပြီးကိုယ်ပိုင်ဘဝမှာလက်တွေ့အတုံးချဖို့ဘာလုပ်ရမလဲ Voltaire ရဲ့စကားကိုကိုးကားပြီး Dr. Dyer ပြောတဲ့ကိုယ်ပိုင်ပန်းခင်းကိုစိုက်ပျိုးခြင်းဆိုတာဘာကိုဆိုလိုတာလဲရှင် ငါတို့ကိုယ်ပိုင်ပန်းခင်းကိုစိုက်ပျိုးတတ်ဖို့တင်ယူရမယ်ဆိုတာကကိုယ့်ရဲ့အတွေ့အစင်ကပါဆိုလိုတာကကိုယ့်ရဲ့အတွေ့အခေါ်ခံစားချက်တန်ဖိုးထားမှုရည်ရွယ်ချက်အဲ့ဒါတွေကိုပဲအဓိကအာယုံစိုက်ပြုစုပြောထောင်ဖို့ပြောတာပါပဲ ကိုယ့်အတွင်းစိတ်ကိုပြုစုတာပေါ့ ဟုတ်ပါတယ်တထမသူတွေရဲ့ပန်းခင်းသူတို့ရဲ့ဘဝသူတို့ရဲ့ရွေးချယ်မှုတွေကိုလိုက်ကြည့်ပြီးဝေဖန်တာစီရင်တာနိုင်ရှင်တာတွေလုပ်နေမဲ့အစားကိုယ်ပန်းခင်းလာပါဖို့ကိုယ့်အတွင်းစိတ်ငြိမ်းချမ်းဖို့ပျော်ရွှင်ဖို့ပဲတာဝန်ယူဖို့ပါ ဒါကတကူကောင်းဆန်တယ်လို့ထင်ရနိုင်ပေမဲ့တကယ်တော့ကိုယ်တိုင်ပျော်ရွှင်ငြိမ်းချမ်းနေမှာဒါတခြားသူတွေကိုလည်းကောင်းကျိုးတက်ရောက်စေနိုင်မှာပါ ဟုတ်ကဲ့ကိုယ်တိုင်ကအလင်းရောင်ဖြစ်နေမှတခြားသူတွေကိုအလင်းပေးနိုင်မှာပေါ့နော် အဲ့ဒါပေါ့ဗျာ ဒီကိုယ်ပိုင်ပန်းခင်းစိုက်ပျိုးခြင်းနဲ့ပတ်သက်ပြီးခွင့်လွှတ်ခြင်း forgiveness ရဲ့အရေးပါမှုကိုဒေါက်တာဒါယာကသူ့ရဲ့ကိုယ်တွေ့ဇလန်းနဲ့ပြောပြထားတာအယမ်းထိမိတယ်ရှင် ဟုတ်ပါတယ်ဗျာဒါရကသူ့ဘဝထလောင်လုံးမတွေ့ဘူးတဲ့သူ့ကိုစွန့်ပစ်တွားခဲ့တဲ့ဖခင်ကိုရှိတာဖွေခဲ့တယ် ဟုတ်ကဲ့ နောက်ဆုံးသူ့ဖခင်ရဲ့တင်ချိုင်းကိုမစ္စစီပီမှာတွေ့ရှိခဲ့တယ်ဗျာအဲ့ဒီနေရာမှာသူနိုင်ပေါင်များစွာကြအောင်သူ့ဖခင်ကိုစိတ်ထဲကနေစကားတွေပြောပြီးခွင့်လွှတ်ခဲ့တယ် အော် ဒီခွင့်လွှတ်ခြင်းအတွေ့အကြုံကသူ့ဘဝကိုလုံးဝပြောင်းလဲစေခဲ့ပြီးအတွင်းစိမ်မှာရှိနေတဲ့အဆိုင်ခေကြီးတစ်ခုပြုတ်ထွက်သွားတယ်လို့ခံစားခဲ့ရတယ်လို့ဆိုပါတယ် ဟုတ်ကဲ့ ခွင့်လွှတ်ခြင်းဆလားတခြားတယောက်အတွက်လုပ်ပေးတာမဟုတ်ပါဘူးကိုယ့်ရဲ့အတွင်းစိတ်ငြိမ်းချမ်းမှုအတွက်ကိုလုပ်ပေးတာပါ ကိုယ်တော့လုပ်တာပေါ့ ဟုတ်တယ်ဒါဟာဘာမှမြန်ရဖို့မျောလင်းချက်မထားပဲချက်ချင်းမိတဲ့ကိုပေးခန်းခြင်း literally forgiving ပါပဲဒီလိုခါတိမှုတွေနာကျင်မှုတွေကိုဆွတ်လွတ်လိုက်မှသာကိုယ်ပိုင်းခင်းမှာအလားပါဆုံးပိုင်းတွေပြင်လန်းနိုင်မှာပါဗျာ ဒါတကယ်စဉ်းစားစရာပဲနော်ကျမတို့တော်တော်များများကကိုယ့်အတွေးတွေကိုယ့်ယုံကြည်ချက်အမားတွေနဲ့ကိုအကျဉ်းချထားတတ်ကြတယ် ဟုတ်ပါတယ် အဲ့ဒီအကျဉ်းတောင်တန်တိုင်တွေကိုကင်ပြီးအကင်ထွက်ဖို့အော်ဟစ်နေပေမဲ့တကယ်တော့ဘေးပြေဝဲရမှာလွတ်နေတဲ့နေရာလွတ်ကြီးရှိနေတာကိုမမြင်ကြဘူးဆိုတာမျိုး အဲ့ဒါဒါရရဲ့အကျဉ်းထောင်တန်တိုင်များဥပမာပါပဲကျွန်တော်တို့ကိုချုပ်နှောင်ထားတာအပင်ကအခြေအနေတွေထက်ကိုယ့်ရဲ့ကန့်သက်ထားတဲ့အတွေ့တွေငါဒါကိုမလွတ်နိုင်ဘူးငါကဒီလိုလူစားမျိုးမဟုတ်ဘူးဒါကတော့ဖြစ်နိုင်မှာမဟုတ်ပါဘူးဆိုတာတွေကပုံများပါတယ်ဗျာ ဟုတ်ကဲ့ ဒီလိုကိုယ်တိုင်ဖန်တီးထားတဲ့အကျဉ်းထောင်ကနေလွတ်မြောက်ဖို့ကိုရိုးရိုးသားသားပြန်လဲတုံးတက်ဖို့လိုပါတယ် ဒေါက်တာဒါယာကအဲ့လိုကိုပြန်သုံးသပ်ဖို့မေခွန်းတချို့မေးခိုင်းထားတယ်မဟုတ်လားဆရာ ဟုတ်ပါတယ်ဗျသူ့ရဲ့နာမည်ကြီးမိခွန်းတွေထဲကအချို့ကတော့ကို့မှာအသက်ရှင်ဖို့6လပဲကျွန်တော်တွေဆိုရင်ကို့ဘာကိုဘယ်လိုပြောင်းလဲမလဲဘာတွေတကယ်လုပ်ချင်တယ်လဲဘယ်သူတွေနဲ့အချိန်ဖြုံးမလဲဆိုတာမျိုးပေါ့ အေးစဉ်းစားစရာပဲ နောက်တစ်ခုကပိတ်ဆန်ဆိုတာလုံးဝအရေးမကြီးတော့ဘူးလိုသလောက်ရှိနေတယ်ဆိုရင်ကိုဘာလို့ကိုလုပ်ကိုင်းမလဲဘယ်ရာကိုတကယ်အတိတ်ပဲနဲ့ပြောရွှင်မှုပေးမလဲ အသေးပဲရှိတဲ့အလုပ်ပေါ့ ဟုတ်ပါတယ်ဒီလိုမိကွန်းတွေကကိုယ့်ရဲ့တကယ်အတွင်းစိတ်ဆန္ဒတွေ
တန်ဖိုးထားမှုတွေကိုဖော်ထုတ်ဖို့ကူညီနိုင်ပါတယ်ဗျ ကဲဒီနေ့ကျမတို့နည်းနည်းလေးလာခဲ့တဲ့မြတ်ကိုပြန်ချုပ်ပြရင်ပေါ့အဓိကအချက်ကရှင်းပါတယ်နော် ဟုတ်ကဲ့ ပျော်ရွှင်မှုနဲ့အောင်မြင်မှုဆိုတာပြင်လောကကအခြေအနေတွေလူတွေပိုင်ဆိုင်မှုတွေပေါ်မှာမူတည်တာမဟုတ်ဘူးကိုယ့်ရဲ့သဘောထားတာဝန်ယူမှုခွင့်လွှတ်နိုင်စွမ်း အေး ။ကိုယ့်ရဲ့အတွင်းစိတ်ရွေးချယ်နဲ့ကိုက်ညီစွာနေထိုင်မှုတို့ကနေလာတဲ့အတွင်းစိတ်ရွေးချယ်မှုတွေဖြစ်တဲ့ဆိုတာပါပဲ မှန်ပါတယ် ။ဒေါက်တာဒိုင်ယာရဲ့အဓိကအဆိုကိုထပ်ပြောပါစေ။ပျော်ရွှင်မှုဆိုတာပန်းတိုင်မဟုတ်ဘူးလမ်းကြီးပါပဲ။ Happiness is the way ဟုတ်ကဲ့ဒီအချက်တွေကိုကြားပြီးတဲ့နောက်မှာနားထောင်နေသူအတွက်နောက်ဆုံးစဉ်းစားစရာမေးခွန်းလေးတစ်ခုထားခဲ့ချင်ပါတယ်ဗျကိုပိုင်အာနန္ဒာ bliss ကိုရှာဖွေဖို့ဒါမှမဟုတ်ကိုပိုင်ပန်းကင်းကိုစိုက်ပျိုးခြင်းမှာပထမဆုံးလက်တွေကျတဲ့ခြေလမ်းတစ်ခုအဖြစ်ဘာကိုလှုပ်ဆောင်ကြည့်မလဲ ဘာလို့ကြည့်မလဲ ပိုပြီးတိတိကျကျပြောရရင်ဗျာဒီနေ့ဆွေးနွေးခဲ့တဲ့အကြံဉာဏ်တွေထဲကတစ်ခုခုကိုယူပြီးကိုယ့်ရဲ့အမြင်ဒါမှမဟုတ်သဘောထားကိုဘလို့အပြောင်းလဲလေးတစ်ခုဒီနေ့မှာပဲစတင်လှုပ်ဆောင်ကြည့်နိုင်မလဲဒီတဲ့နေ့ချင်းတော့အရေးကြီးပါတယ်ဗျာ ဟုတ်ကဲ့ကောင်းမွန်တဲ့စဉ်းစားစရာလေးပါပဲဒီသုံးသက်ချက်မှာပါဝင်နားထောင်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင် ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျာ နောက်တစ်ချိန်ပြန်လဲဆုံတွေ့ကြပါမယ်ရှင်